ဒီနေ့မှာတော့ကျွန်တော်က LCCI level 2ရဲ့ ဥက္ကဋ္ဌရှင်တွေက2021 January series မှာနံပါတ်1ပုဒ်စာလေးကိုရှင်းပြပြပါမယ်။ဟုတ်ပြီဒီရက်မှာကျွန်တော် question ဘက်မှာဗားရီမေးထားလိုက်ကြည့်ကြည့်အောင်။ complete the triangular လာချုပ်ကြီးကိုဖြစ်ပြပါတဲ့31 December 2020နဲ့ပတ်သက်ပြီးတော့လာချုပ်စင်ကြီးပေးထားတယ်။အကောင့်နေပေးထားတယ်လက်ကျန်နေပေးထားတယ် debit credit ဒါပေါ်အစင်းနေတော်များတော့ဖြည့်ပေးထားပြီးတော့အောက်ပိုင်းလေးဖြည့်မပေးထားဘူး။ဟုတ်နော်အဲ့ပြ suspend ကောင်းနဲ့ total နဲ့အောက်က1 2 3 4 5 6အကောင့်6ကိုဖြည့်မပေးထားအဲ့ဆိုဒီအကောင့်6ကိုထပ်ပြီးတော့ဖြည့်ပြီးလို့ရင်စင်းပေးခိုင်းတာပေါ့။ဒါကျွန်တော်စဉ်းစားကြည့်အောင်တပေးထားတဲ့လာချုပ်ရဆိုကျွန်တော်တို့ဒီဘက်မှာလာချုပ်မှာသူကဒုတိယပိုင်းနေမဖြစ်ရတယ်။အဲ့ပိုင်းနေကျွန်တော်တို့ဖြည့်ပေးလိုက်ရပြီပေါ့။ဆိုကြည့်ကြည့်လိုက်အောင်ဆက်ကြည့်အောင်သူမဖြည့်ရတဲ့ကနေကျွန်တော်တို့ထပ်ပြီးတော့ debit credit လေးမှန်ခွဲပေးမယ်။ inventory ဆို asset ဆိုကျွန်တော်တို့ debit ဘက်မှာရှိမယ်။ဒါကြောင့်သူ့ရဲ့ကနေကျွန်တော်တို့ debit ဘက်မှာဖြည့်ပေးရမယ်။ Plant equipment negative asset cost ဖြစ်တဲ့သူကလည်း debit ဘက်မှာရှိမယ်။ Plant equipment provision of depreciation တန်ဖိုးရောစုစုပေါင်း accumulated depreciation ဖြစ်တဲ့သူဒီ credit နေချရှိတယ်။ပါချေကတော့ debit နေချရှိတယ် expense sale income ဆိုတော့ credit နေချရှိပါတယ်။ wages ဆိုတော့ expense ဆိုတော့ debit နေချရှိတယ်။ suspend တော့ကျွန်တော်အများအားယူနေတဲ့ဘက်မှာဖြည့်လိုက်တဲ့ကနေဒီ suspend ဖြစ်မှာ။ဒါကျွန်တော် debit တွေအကုန်လုံးပေါင်းကြည့်မယ်။2 2 3 968ဆိုရတယ် credit တွေအားလုံးပေါင်းလိုက်တော့22990ဒါများတာက22990ဆိုများတာယူလိုက်မယ်လိုတဲ့ဘက်မှာဖြည့်လိုက်မယ်အဲ့ဒါလေးပေါင်းလိုက်ပါစေ suspend ကောင်းဆိုပြီးကျွန်တော်ဖြည့်ပေးရမယ်ရပါမယ်နော် okay ဒါဆိုရင်ကျွန်တော်တွေ့ရမှာလာချုပ်လေးရသွားပြီနောက်ထပ်သူမေးထားတာဂျာနယ်ရိုက်ခိုင်းတာလည်းအညွှန်းမလို့ဘူးတဲ့ဂျာနယ်ရိုက်ခိုင်းတာအညွှန်းမလို့ဆိုကျွန်တော်ဂျာနယ်ရိုက်ဖို့အတွက်ကျွန်တော်တွေ့ရမှာ error တွေကြည့်ကြအောင် resolve ဘက်မှာဒီမှာအတွက်မှာ error တွေ1 2 3 4ချက်ပေးထားတယ်အဲ့တော့ကျွန်တော်ဒီ error လေးကျွန်တော်ပြင်ကြည့်မယ်ပေါ့နံပါတ်1 error က equipment ဝယ်လိုက်တယ်19190 has been entered in the bank account currently best have been debited to the drawing account အဲ့တော့ကျွန်တော်စဉ်းစားကြည့်အောင် equipment ဝယ်တယ်ဆိုစင်းဘယ်လိုတင်မှာ equipment ဝယ်တာ equipment ဝယ်တာဖြစ်တဲ့အတွက်ကျွန်တော်တို့က19190ကို equipment မှာ debit ဟုတ်ပြီနော် equipment မှာ debit bank မှာ credit ပေါ့အဲ့ဒါကိုသူကဘာလုပ်လိုက်တာလဲဆိုကျွန်တော်က equipment မှာမှန်မှာ bank account မှာမှန်တယ်လို့ပြောတာအဲ့ဒါ bank account ဘာမှလုပ်စရာမလိုဘူး has been debited to the drawing ကဘယ်မှာသွားတဲ့နောက်ဆို drawing မှာ debit သွားသွင်းနေတယ် drawing မှာဘာသွားတဲ့နောက် debit ဆိုသူကဘာနဲ့မှဆို equipment မှာထည့်ရမှာ drawing မှာသွားထည့်ရဆိုကျွန်တော်ကမှားတဲ့အတိုင်းလေးကိုကျွန်တော်ခြားလိုက်မယ် equipment ကောက်နဲ့ drawing ကောက် equipment မှာမထည့်ထားဘူး drawing ကောက်ရဲ့ debit ဘက်မှာမှားထည့်ထားတယ်ဒါကောက်နှစ်ခုဖွင့်လိုက်မယ် equipment ကောက်နဲ့ drawing ကောက်နဲ့ drawing ကောက် debit ဘက်မှာမှားထည့်ထားတယ်19190သူနဲ့ဘာမှမဆိုင်ဘူးဆိုင်တာက equipment အဲ့တော့ drawing ကမဆိုင်တော့ကြဖြတ်ပြအောင် debit ကိုဖြတ်ချင်တော့ credit ကထည့်လိုက်မယ် credit တစ်ချိန်ပြင် debit တစ်ချိန်ပြင်ဆို equipment နဲ့ debit လို့ဆိုသွားလို့ရတယ် suspend မလို့သူပါလဲဆိုတော့ကျွန်တော်အကောင့်မှားဖွင့်တာနော် error principle လို့ခေါ်တာပေါ့တကယ်ပြမှာလုပ်ငန်းတက်သုံးတာဆို equipment အကောင့်ဖွင့်ရမှာအဲ့ဒါကိုသူက drawing သွားဖွင့်လိုက်တာဟုတ်ပြီနော်အကောင့်မှားဖွင့်တာအဲ့ဒါနောက်တစ်ခုဆက်ကြည့်အောင်လက်ငင်းရောင်း955ရှိတယ်လက်ငင်းရောင်းဆိုကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်အရင်ဆုံးအမှန်တိုင်းစဉ်းစားကြည့်အောင်955လက်ငင်းရောင်းဖြစ်တဲ့အတွက် cash မှာ debit save မှာ credit ပေါ့ဒါကျွန်တော်ပုံမှန်တိုင်းစဉ်းစားကြည့်အောင်အဲ့ဒါဟိုလေ currently and in the cash account currently လာ cash account မှာစင်းမှန်တယ်လို့ပြောလိုက်တယ် better in the save account မှာတင်လိုက်တော့9ခွန်ခွန်နဲ့အဲ့ဒါခွန်950ဆိုတာဘာဖြစ်သွားဆိုရင်9ခွန်ခွန်ကနေမှားထည့်တယ်အဲ့ကျွန်တော် save account လေးပဲဆွဲမယ်မှားတဲ့အတိုင်းလေးပဲ credit ဘက်မှာ9ခွန်ခွန်ဆိုပြီးတော့မှားထည့်လိုက်မယ် save account credit ဘက်မှာ9ခွန်ခွန်တကယ်ဖြစ်ရမှာကျွန်တော်ခွန်9ဖြစ်နေတာ9ခွန်ခွန်ဆိုတော့ကျွန်တော်ကလိုနေတာပေါ့လိုနေတာဆိုဖြစ်ပေမဲ့ credit ကလို့ဆို credit ဖြစ်လိုက်မယ်198 credit တစ်ချိန်ပြင် debit တစ်ချိန်ပြင်သွားစရာအကောင့်မရှိတဲ့ suspend ကောင်ဆွဲမယ် suspend ရဲ့ debit ဘက်မှာ198ဆိုပြီးထည့်ပြရမယ် save မှာ credit suspend မှာ debit ဆိုပြီးကျွန်တော်ပြင်လိုက်ရတာပေါ့နောက်တစ်ခုဆက်ကြည့်အောင်လောက9500ရှိတယ်လောက9500ကျွန်တော်အဲ့ဒါစဉ်းစားကြည့်အောင်လောကပေးရဖြစ်တဲ့အတွက် cash က credit wages မှာ debit ဒါအမှန်တိုင်းနဲ့စဉ်းစားမှာ credit to the cash account မှာ credit သွင်းလိုက်တယ်ဒါမှန်တာပေါ့
no other entry has been made အခြားတစ်ဖက်မှာမသွင်းရသေးဆို widget မှာမသွင်းရသေးတာဒါမားတဲ့ account ဒီကျွန်တော် widget account ဖြစ်တဲ့ widget account လေးဆွဲမယ်ဘာမှမသွင်းရသေးဘူးသွင်းမထားနဲ့ဟုတ်ပြီနော်အဲ့တော့သွင်းနေတာက widget ရဲ့တစ်ဖက်မှာ9500အဲ့တော့ဘာမှမသွင်းရသေးတော့အခုမှသွင်းမယ်ပြင်လိုက်တာမလို့ဝိုင်းမယ်တစ်ပြည့်တစ်ချိန်ပြင် credit တစ်ချိန်ပြင်မယ်သွားစားမရှိတဲ့ suspend နဲ့တွဲမယ်9500နောက်တစ်ခုဆက်ကြည့်အောင်လက်ငင်း cash ငွေသား250ကိုလာ Namsel ယူလိုက်တယ်ဟလား Nesma ယူလိုက်တယ် Nesma ဆိုဘယ်လိုဆိုရင်ပိုင်ရှင်ယူလိုက်တာဖောအောင်ကိုရုပ်ကိုလာသုံးဖို့တဲ့ဘယ်ရဆိုပိုင်ရှင်250ယူလိုက်တာဆိုငွေယူတာမလို့ cash က credit တည်ကြတာတော့ပိုင်ရှင်သုံးတာမလို့ drawing မှာ debit ဖြစ်မယ် cash က credit drawing က debit has been credited to the drawing ကောင်းတယ်သူကသွင်းလိုက်တာက credited drawing မှာ credit တင်တာပြီးတော့ no other entry has been made အခြားတစ်ဖက်မှာမသွင်းရသေးဘူးတော့ cash မှာလည်းမသွင်းရတယ်လို့ drawing မှာကြလည်းမဆိုင်မဲနဲ့ဘယ်ဘက်သွားတယ်လဲဆိုရင် credit တင်တယ်အဲ့တော့ drawing လည်းဆိုင်မှာတယ် cash ကောင်းမှာလည်းမသွင်းရသေးဘူးအဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်မှားတဲ့အတိုင်းခြိုက်လိုက်မယ်ဆိုတော့ drawing ကောင်းမှာသူကမသွင်းရသေးဘူးsorry drawing ကောင်းမှာ credit ဘက်မှာမှားတင်တာ drawing ရဲ့ credit မှာမှားတင်တာ cash account မှာကြတော့မသွင်းရသေးဘူးအဲ့တော့ cash account မှာကြတော့ဘာမှမသွင်းအဲ့ပုံစံဖြစ်တယ်တကယ်ဖြစ်ချင်တာ drawing ရဲ့ debit ဘက်မှာ250 cash ရဲ့ credit မှာ250ဖြစ်ချင်တာအခုကမဆိုင်တဲ့ drawing ရဲ့ credit ကိုလည်းထည့်ထားသေးတယ် cash မှာလည်းမထည့်ထားသေးဘူးအဲ့လိုမျိုးဖြစ်နေအဲ့တော့လောဆယ်ကျွန်တော်မဆိုင်တဲ့ဒီကနေ့ကိုဖြတ်ပြအောင် drawing ကိုဖြတ်ချင်တာ credit ကိုဖြတ်ချင်တော့ debit ကဖြစ်မယ် debit တစ်ချိန်ပြင်တော့ credit တစ်ချိန်ပြင်မယ် cash ကလည်း credit လို့ဆိုတော့တွားလို့ရတယ်လောဆယ် suspend မလို့သေးဘူးဒါပေမဲ့မမှန်သေးဘူးဘာလို့ဆိုကျွန်တော် drawing က debit ဘက်250လို့တာအခုက drawing ကမှားတဲ့အကောင့်ကကြည်သွားတယ်ပဲရှိသေးတယ် debit ဘက်ကိုမရောက်သေးဘူးရဲ့ဒါကြောင့်ကျွန်တော်တို့ကထပ်ပြီးတော့ထည့်ပြမယ်စိုင်မှားတာဖြစ်တဲ့အတွက်နှစ်ခါပြင်ရမယ်အဲ့တော့ draw ရဲ့ debit မှာထပ်တယ်မယ် debit တစ်ချိန်ပြင်တိုင်း credit တစ်ချိန်ပြင်မယ် cash က credit မလို့တော့ဘူးတွားလို့မရတော့မှန်နေပြီဒါသွားစရာမရှိတဲ့အတွက် suspend ခေါ်ပြီးတော့ suspend မှာ credit ဆိုပြီးထည့်ပြရမယ်ဆိုရင်ရမယ်ဟိုရဆိုကျွန်တော်ကြည့်ကြအောင်အရင်ဆုံး equipment debit draw ရ credit ဒါလေးဂျာနယ်ရိုက်ကြည့်အောင် equipment အကောင့်လေးရေးမယ် debit ဘက်မှာ19190 draw မှာ credit 19190ဒုတိယတစ်ခု say က credit suspend and debit suspend ကောင်းရင်စာရေးပေါ့ debit ကောင်း suspend ကောင်းမှာ debit 1.8 say ကောင်းမှာ credit 1.8ဆိုရေးပြရမယ် widget မှာ debit suspend မှာ credit 9500ဒါ widget ကောင်းရင်ရေးတိုင်းမယ် widget မှာ debit say suspend မှာ credit 9500 draw မှာ debit 900 cash မှာ credit 250 suspend မှာ credit 250အဲ့ဒါလေးကျွန်တော်ပြင်လိုက်မယ် drawing မှာ debit 900 cash မှာ credit 250 suspend မှာ credit 250ဒါဆိုရင်တော့ကျွန်တော်တို့က error နဲ့ပတ်သက်ပြီးတော့ပြီးသွားပြီ calculate the depreciation တွက်ပြပါ 31st December 2020တဲ့ depreciation နဲ့အပြားဆို depreciation နဲ့ပတ်သက်သူဘာပြောထားလဲကြည့်ကြည့်အောင် January 2020မှာ plan equipment လက်ကျန်ကဘယ်လောက်ရှိလဲ6000ရှိတယ်January 1ရက်နေ့ဆိုတော့သူ့ရဲ့ open knee ပေါ့ဟုတ်ပြီနော် open knee ကဘယ်လောက်ရှိလဲ6000ရှိတယ် provision က revision 26590ရှိတယ်ဒီနေ့ထဲမှာ2020မှာ equipment ဝယ်လိုက်တယ်19180ဘူးဒီငွေလေးပြောတာနော်19180ဘူးဝယ်ထားတယ်အဲ့တော့ plan equipment ကိုတန်ဖိုးလျှော့မှာက 50% reduce ကိုသုံးမယ် full year dividend charge in the year ပါရှိ9 the year ဆိုစေဝယ်နှစ်မှာပြည့်တွက်မယ်ရောင်းတဲ့နှစ်မှာမတွက်ဘူးလို့ပြောတာအဲ့တော့ကျွန်တော်တို့ reduce ဖြစ်တဲ့အတွက်ဟုတ်နော် reduce ပြတဲ့ method ဖြစ်တဲ့အတွက် cost က accumulated depreciation ကိုနှုတ်ပြီးတော့တွက်မယ်ဒါပေမဲ့ cost ကဒီနေ့မှာထပ်ဝယ်တဲ့ cost ပါရှိရဆိုတော့ cost က6000နဲ့ကို19190ပေါင်းနှစ်ခုပေါင်းပြီကမှ accumulated depreciation 26590ကိုနှုတ်ပြီးကမှကျွန်တော်ကတွက်ပြရမယ်ရောင်းတာမရှိတဲ့အတွက်နောက်ထပ်ထပ်ပြီးရောတာတော့မရှိတော့အဲ့တော့6000နဲ့19190နဲ့ပေါင်းမယ်ပေါင်းပြီးအဲ့ထက်မှာကျွန်တော် accumulated depreciation တွေနှုတ်ပြီးကမှကျွန်တော်တွက်ချလိုက်မယ်ဟုတ်ပြီနော်အဲ့တော့15ရာခိုင်နှုန်းနှုတ်လိုက်တော့ခွန်88ခွန်ဆိုရတယ် depreciation ပေါ့နောက်က plan equipment ကောင်းတဲ့ပတ်သက်ပြီးတော့ provision မှာ accumulated depreciation ကိုဆွဲပြပါတယ်။ဘာဖြစ်လဲကျွန်တော်တို့ plan equipment နဲ့ပတ်သက်ပြီးတော့ accumulated depreciation ကောင်းလေးဆွဲကြည့်အောင်။ provision မှာ depreciation နဲ့ accumulated depreciation နဲ့အတူတူပဲ။ဒါ balance PD ကသူက credit မှာရှိတယ် balance PD စထည့်အောင်။ PD ဘယ်လောက်ရှိလဲဆိုတော့ကျွန်တော် resource ဘက်မှာသွားကြည့်တော့သူ့ရဲ့မှ PD က provision က26590အဲဒါ credit ဘက်မှာ26590ဆိုထည့်မယ်။နောက်ကြရင် annual depreciation solid depreciation ကျွန်တော်ရထားတယ်လေ depreciation ဘယ်လောက်ရထားလဲဆိုကျွန်တော်ကခွန်88ခွန် depreciation မှာ debit accumulated မှာ credit အဲဒါ provision မှာ depreciation ရဲ့ credit မှာထည့်လိုက်မယ်
depreciation ကောင်းဆိုပြီးတော့ခွန်88ခွန်ဒိတ်က closing date တက်တက်မယ်31ရက်12လ2021ဒါဆိုရင်စင်းပိတ်လို့ရရောင်းတာရှင် debit ဘက်ကထည့်ဆိုရောင်းတာမရှိဘူးအဲကြောင့်စင်းပိတ်လိုက်မယ်ညားတာယူလိုတဲ့ဘက်မှာဖြည့်လိုက်မယ်ဖြည့်လိုက်တဲ့ကဏ္ဍနဲ့ကျွန်တော်က balance CD လေးရေးမယ်ဒိတ်က closing date တက်မယ်31ရက်12လ21ပြန်ဆွဲချလိုက်မယ်1ရက်1လ22 balance BD ဆိုပြီးတော့လာဒါက22ဖြစ်ရမှာเนาะ21မဟုတ်တော့22 344ခွန်ဆိုပြီးတော့ဒါဆိုရင်တော့ကျွန်တော်က provision modification ကပြီးသွားပြီနောက်တစ်ဆက်မိထားတော့ business က charge the cost equipment for use in the business as drawing business ကလာလုပ်ငန်းချခံရတဲ့ cost equipment ကုန်ကျစရိတ်ကို drawing နဲ့သုံးလိုက်တယ်တဲ့ and then find the effect on the statement of financial position မှာဘာဖြစ်သွားစေမလဲတဲ့ financial position မှာဘာဖြစ်သွားလဲဆိုရင် equipment တွေညော့သွားမှာ equipment တွေညော့သွားမယ် equity လည်းညော့မယ်ဘာလို့ညော့လဲဆိုကျွန်တော် drawing ဖြစ်လုပ်လိုက်မယ်ဆို equity တွေကတွတ်နှောင်းအောင် equipment လည်းညော့မယ် drawing equity လည်းညော့မယ်ဒါ number D ကိုရွေးပြရမယ်ဟုတ်ပြီနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်